မလေးရှားပြည်ကြီးတက္ကိုလ်မြွနဲ့ဆောင်လုံရွက်ရွက်အုပ်ချုပ်ရေးမှုယုံတွင်ရှိကျန်းခိုင်ရေးယုံမှာမေလ3ရက်နေ့နေ့နဲ့4ថ្ងៃကွယ်ဝင်ခြင်းခံကမီလောင်ချုံမှုတစ်ခုဖြစ်ပေါ်ခဲ့တယ်လို့မြွနဲ့မိတပ်ဥစင်းဌာနမှတရားပါတယ်မီလောင်ချုံမှုဖြစ်စဉ်မှာပြည်ကြီးတက္ကိုလ်မြွနဲ့ဆောင်လုံရွက်ရွက်အုပ်ချုပ်ရေးမှုယုံတွင်ရှိကျန်းခိုင်ရေးယုံမှာရှုံမီးကြောင့်မီးစတင်လောင်ကျွမ်းခဲ့ခြင်းဖြစ်တယ်လို့မိတပ်ဌာနကျင်းနမ်းမှဖော်ပြထားပြီးအဆိုပါမီလောင်မှုကြောင့်တမုံးထင်း ကောင်မေဆိုင်15ပေ30ပေတထအဆောင်တလုံးလောင်စမ်းဖန်ရှင်ကရီလို့တည်ရပါတယ်အဆိုပါမိလောက်ဈေးမှုဖြစ်စဉ်ကိုမြို့နယ်မိတက်စကနဲ့ဆလုံးရံမိတက်စကမှာမိနှင်းတည်ရင်နှက်စိတန်တေးတွတ်ဖော်ဝင် 6U အရင်မိတက်တွတ်ဖော်ဝင် 6U ရို့ဖြင့်တောင်းရောက်နှင်းတက်ခဲ့ပြီး9လိုင်ကတ်မှာမိနှင်းတက်နိုင်ခဲ့ပါတယ်အဆိုပါမိလောက်မှုဖြစ်စဉ်ဟဲပတ်သက်ပြီးဆမှုရေစကမှာကျွလုံသူကိုစုံစမ်းနေဖြစ်ပြီးပေါမ436ဖြင့်အမှုဖွင့်အရေးယူနိုင်ရန်ဆောင်ရွက်လျက် She's not the other way.